ဒီရေဘက်ကတော့ဥပဒေနဲ့ပတ်သက်လို့ခတ်မှာမှာတော့ဂိုင်တွေရပါလိမ့်မယ်။ဒီမှဟုတ်ကဲ့ာဒီလိုတာဝန်မဲ့တဲ့လူရတေကိုတော့လုံးဝမနှက်မြုပ်ဘူး။ဥပမာဆိုလို့ရှိရင်ဟိုမလိုအပ်ဖြစ်နေပေါ့နော်။ဟိုဘာမှလည်းအရေးမကြီးပဲနဲ့ဒီ night club တွေလိုဟာမျိုးပေါ့။ဒါတွေတရားမဝင်ကန့်သက်ထားတဲ့ကြားထဲနဲ့ဖွင့်လာတဲ့ပါလိမ့်ဆိုဒါတွေဟာဘာမှလိုအပ်တဲ့ကိစ္စလည်းမဟုတ်ဘူးနဲ့အင်မတန်တာဝန်မဲ့ပြီးတော့ဤသူပေါ်မှာရောနိုင်ငံပေါ်မှာရောစေငါအင်တာနက်တယ်လို့ကျွန်တော်တို့ဒီလိုပဲသတ်မှတ်မှာတရားမလို့ဒါတွေကအရေးယူပါတယ်ကျွန်တော်တို့ကြက်ကြက်မမအရေးယူမယ်တင်းတင်းကြက်ကြက်အရေးယူအရေးယူတယ်ဆိုတာဒေါသစိတ်နဲ့မဟုတ်ဘူးကျွန်တော်တို့ရဲ့နိုင်ငံကိုကာကွယ်ရမယ်ဆိုတဲ့စိတ်နဲ့သာအရေးယူရမှာဖြစ်ပါတယ်ဒါမှလည်းဒီလိုလို့လို့ရှိလို့ရှိရင်ဒီလိုဖြစ်မယ်ဆိုတာနားလည်အောင်လုပ်ပါဥပဒေဆိုတာဒါအတွက်ပါပဲဥပဒေဆိုတာရရတည်ရင်ရေးအတွက်ထားတာပါပြည်သူတွေကိုဓာတ်ပေးဖို့မဟုတ်ပါဘူးဒါပေမဲ့ရရမတည်ငြိမ်တဲ့ကိစ္စတွေလုပ်မယ်ဆိုလို့ရှိရင်တော့ဒီလိုအကျိုးဆက်တွေရှိမယ်ဆိုတော့အများကနားလည်ရတယ်။ဒါမှမဟုတ်ဥပဒေရဲ့အကျိုးဆက်တွေကဘာလဲဆိုတော့ပြည်သူတွေကနားလည်ရမယ်။ဘာကြောင့်ဒီဥပဒေတွေကိုပြဋ္ဌာန်းလဲဆိုတော့နားလည်ရမယ်။အဲ့ဒီဟာကိုနားလည်အောင်လုပ်ပေးဖို့ဆိုတာဟာအစိုးရဌာနတွေအလုံးအသီးသီးမှတောင်းရှိတယ်။ဥပမာဆိုကျန်းမာရေးဌာန၊ကျန်းမာရေးဥဌာန၊ကျန်းမာရေးကုသမှုပေးနေတာတောင်မှတခါလေချော့ပြီးပေးရတယ်။ပေးတယ်ဒီကဲကျန်းမာရေးကုသမှုရတဲ့လူကချော့အောင်မှာခံရတဲ့လူကိုပေးရတဲ့လူကချော့နေရတဲ့အခြေအနေလဲကျမတို့ဒါတွေနဲ့တွေးကြရတယ်တွေးကြရနေလို့ရတာပဲဒါတာဝန်ရအဲ့တော့အခုကျမတို့အခုဒီကိုဗစ်ရောဂါထပ်ပြီးတော့မပြောင်းပွားအောင်လို့အလုံးအဝိုင်းပြီးတော့ပူပေါင်းဆောင်ရွက်စီခြင်းနဲ့ဌာနအသီးသီးကကိုတာဝန်ကိုကျေပြုံပြေပြုံရောင်းနေမှာပြည်သူတယောက်ချင်းတယောက်ချင်းအားလည်းတာဝန်ကျေပြုံစီခြင်းနဲ့ကိုကနေပြီးတော့ဒီရခိုင်စစ်တွေဘက်ကနေပြီးတော့လာတဲ့ပို့ကိုရင်းအဆက်အချီးထွတ်ထွေးမှုရှိတယ်ဆိုလို့ရှိရင်အတိပေးပါကြည့်ရမှုရှိတဲ့လူတွေအကြောင်းသိနေအသိပေးပါဒါအတင်းပြောတာမဟုတ်ပါဘူးတိုင်တာမဟုတ်ပါဘူးအများကိုကာကွယ်တာပါကိုကိုယ်တိုင်လည်းမကြောက်ပါနဲ့ကိုကမပြောဘဲနဲ့မြုံထားလို့လည်းယောဂပိုးကနေနေမှာမဟုတ်ဝင်သွားရင်တော့ဝင်သွားပြီပဲမကုသဘဲနဲ့လည်းကောင်းလာမှာမဟုတ်ပါဘူးအဲဒါကြောင့်မလို့မကြောက်ပါနဲ့ကွာရန်တင်းဝင်ရတာကြောက်စရာမဟုတ်ပါဘူးညမမဲ့လည်းဥရိယအရေးယူခါရမယ်ဆိုတော့နည်းနည်းကြောက်စရာဖြစ်ပါတယ်ဒါမှမလို့ကွာရန်တင်းဝင်ရမှာမကြောက်ပါနဲ့ကိုဟာယောဂရှိတဲ့လူတွေလည်းချစ်တွေ့မှုရှိခဲ့တယ်ဆိုတော့ပြောရုံနဲ့အားမဒုက္ခမရောက်ပါဘူး။ quarantine ဝင်ရုံပါပဲ။ကုသမှုလိုအပ်လို့ရှိလို့ရှိရင်ရယူနိုင်အောင်ပါ။